iPhone iPhone service ကို Android phone ကိုပြင်ရပါတယ်။အန်ဒရိုက်ဖုန်းတွေပြည့်ရင်တော့တခြားဖုန်းဆိုင်ကိုပြင်ရပါတယ်။ထီးပြတ်တာကိုဖုန်းပြင်ဆိုင်မှာသွားပြင်လို့မရပါဘူး။ဆိုတော့ဒီနေ့ကျွန်တော်တို့လူသားတွေအနေနဲ့သင်ဘယ်ကနေလာလဲဆိုတာအများကြီးမှတ်ရဖို့လိုတယ်။သင်စိတ်ညစ်တဲ့အခါတိုင်းသွားတဲ့နေရာကသင်လာတဲ့နေရာလို့သင်သတ်မှတ်တာဖြစ်ကောင်းဖြစ်နိုင်တယ်။ဒါပေမဲ့ကျွန်တော်တို့ကိုအသက်ဘေးဘီချစ်တဲ့ဖခင်ရ
ကျွန်တော်တို့ရဲ့ဖန်ဆင်းခြင်းဖရားကိုတော့စိတ်ကောက်ပြီးထားခဲ့လို့မရဘူးဒါပေမဲ့ကျွန်တော်တို့ရဲ့ဖန်ဆင်းခြင်းဖရားစိတ်ရှည်တည်ခံတဲ့ဖရားဖြစ်တယ်အာမင် Te pe olela khaga yai nelo sailan chin ne ye yaw rue ke me ni korone we ye mishin than I bu te be me a change in lo chwa sai twe ye nga we ni Oh,
chain me lan nai mu yau si nai phya kaung chi pay ba se.